မိဘအုပ်ထိန်မှုအောင်ကြီးပြင်းလာတဲ့ကောင်လေးနဲ့လွတ်လပ်စွာနေထိုင်တဲ့ကောင်မလေးအချစ်ကြီးသူနောက်ထပ်ကောင်လေးတယောက်တို့ရဲ့သုံးမွေးဆိုင်ချစ်စလန်ကိုအားပြိုင်မှုနဲ့တင်ဆက်ထားတဲ့ Writer 1ရဲ့ကျူးပိရဲ့ကြေးကျွန်များစကားကိုရုံတင်ပြသပါရောင်းမယ်။မင်္ဂလာပါစကားပြီးဆယ်နှစ်ကြာမှပြန်တွေ့တရုပ်ဆောင်ဖြစ်တဲ့ဆိုင်းဆိုင်ခန့်လိုက်နဲ့နေတူတို့ရဲ့အတွင်နဲ့တူကျမကနှင်းစီပါမောင်နဲ့နာမည်ကြီးနေတဲ့ဖူးဖူးတို့ပါဝင်ထားတဲ့ဒီရုပ်ရှင်ဟာအမှုပညာအတွက်ဖန်တီးထားတာပါလို့ Writer 1ကပြောပါတယ်။ဟိုအမှုပညာတစ်ခုကိုအခုပြောနေတာတစ်ခုကဘာအတွက်ဆိုပြီးဖြန်လို့မရအောင်အဲ့ဒါကိုအချိန်စီဟာအကယ်ဒမီအတွက်ဘာအတွက်ညာအတွက်ဆိုပြီးဖြန်လို့မရအောင်အရေးကြီးတာကိုကိုကိုဒီအမှုပညာဖြန်နေတဲ့နေရာမှာလိပ်ပြလို့မဟုတ်ပဲအဲ့တော့အကိုအနေနဲ့ကတော့အခုလိပ်ပြတတ်တယ်ဒီကောင်းအောင်မှာအခုအကောင်းဆုံးမှန်နေတာအခုအကောင်းဆုံးရလက်ကိုရားမယ်လို့လည်းယုံကြည်တယ်ဘာလို့အချိန်စီအခုရှေ့ရရိုက်တဲ့ကားတွေရှိတယ်ဒါပေမဲ့ဒီကားကအဲ့ဒီကားရဲ့နဲ့မတူတဲ့ပုံစံတစ်မျိုးဖြစ်တယ်ဆိုတော့အကြည့်ရင်သိသွားလိမ့်မယ်လောကကြီးကိုစိတ်ကုန်ပြီးတရားမှမကြောက်တဲ့အံ့ယွန်းဆိုတဲ့ကောင်းမလေးဖြစ်တရုပ်ဆောင်ထားတဲ့ဖူဖူးကကျူပိရဲ့ကြေကျွန်းဟာအချစ်ကိုရန်ကိုွယ်သူတွေဇက်ကောင်တွေရဲ့အတ္တနဲ့မပြူညီတဲ့ရှုထောင့်ကအမြင်တွေကိုကြည့်ပြီးတော့သင်ခန်းစာယူတဲ့ရပါတယ်လို့ဆိုပါတယ်ဒီဆက်လန်းဇက်ကောင်တွေကပေါ့နော်ကျူပိရဲ့ကြေကျွန်းများဆိုတဲ့အတိုင်းပဲဒီအချစ်ကိုရန်ကိုွယ်တဲ့လူတွေပေါ့နော်အဲအဲ့လိုအကြောင်းပဲသင်ခန်းစာယူတဲ့ရင်တော့ရမယ်ပေါ့အဲတချို့သူ့ယူလို့မကောင်းတဲ့ဟာလေးလည်းပါတယ်ကိုယ့်ရဲ့အတ္တရေပေါ့နော်ဒီကားရ300လောက်တော့သူအမှန်တရားနဲ့သူတို့ရှိရဲသူအတ္တနဲ့သူတို့ရှိရဲ300လောက်ဘက်ကအမှန်တရားတွေရိုက်ပြရပါပေါ့ဟုတ်ရှုလောင်မျိုးစုံအနေကြီးတက်လို့ရှိရင်တော့သင်ခန်းစာရပါလူလောကကြီးမှာသစ္စာတရားကလိုအပ်တယ်လူလွတ်လပ်စွာနေထိုင်တတ်တဲ့လူငယ်တယောက်ဟာကိုယ့်ကိုယ်ကိုထိမ့်သိမ့်နိုင်တယ်ဆိုတဲ့ message ပေးခြင်းလို့ဒီဇလန်းကိုပုံဖော်ခဲ့ပါတယ်လို့ဆိုသူကဇညွန်းရည်သူအင်ဂျင်ဟန်မှာအဓိကမင်းအားဖြင့်အမှုလောကမှာတိစ္ဆာရှိရမယ်ဆိုတဲ့အကြောင်းရယ်။နောက်တစ်ခုကကြတော့လူငယ်တွေပေါ့နော် free time နေတဲ့လူငယ်တွေမှာလူငယ်တွေဆိုပြီးတော့လည်းအဲ့လိုမျိုးပေါ့စိတ်လုပ်ကိုလိုနေတာမဟုတ်ဘူးကိုယ့်ကိုထိမ့်သိမ့်နိုင်ရဲ့ဆိုတဲ့ဥစ္စာကို